ဟုတ်ကဲ့ဝင်းကြီးဥက္ကင်ခင်ဗျအခုအမေရိကန်ပြည်ထောင်စုကိုလာရောက်တဲ့ခီးစဉ်အကြောင်းလေးကျွန်တော်နည်းနည်းရှင်းပြပါလားခင်ဗျအဲကျွန်တော်တို့ဟိုစပြီးတော့ထွက်ခဲ့တာတော့ဟိုမြန်မာပြည်ကစထွက်ခဲ့တာတော့ကျွန်တော်တို့ဟိုဧပြီလ9ရက်နေ့ကစထွက်ခဲ့တာကြဟုတ်ကဲ့ဟိုထွက်တဲ့ခီးစဉ်ကတော့ကျွန်တော်လန်ဒန်မှာအဲလန်ဒန်နေတော့ကျွန်တော်မြောက်အိုင်လန်မှာပြီးတော့အဲ့ခီးစဉ်ပြီးမှအခုဒီဘက်နယူးယောက်ကိုရောက်ခဲ့တာပါအမေရိကန်လာတာကတော့ကျွန်တော်နိုင်ငံတော်သမ္မတကြီးရဲ့ဟို ICG စုတွဲနိုင်ငံတော်သမ္မတကြီးကိုစားကျွန်တော်တို့အဖွဲ့ခေါင်းဆောင်ဥအောင်မင်းပေါ့နော်တမန်တော်ဝင်ကြီးဥအောင်မင်းဆုတဲ့ဦးတဲ့ခန္ဓာကိုတက်ဖို့လာတာပေါ့တကယ်ခီးစဉ်ပဲအကြီးအကျယ်ကတော့ကျွန်တော်တို့လန်ဒန်နဲ့ဒီအိုင်လန်ဘက်မှာဟိုအင်္ဂလန်ဆိုရနဲ့ကျွန်တော်တို့ဒီ IRA အဖွဲ့အစည်းတွေညီညာရေးလုပ်တဲ့အတွေ့အကြုံကိုလာပြီးလေ့လာတာအဓိကခီးစဉ်ဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီခီးစဉ်ကကျွန်တော်တို့မြန်မာပြည်အတွက်ဘာတွေများအကျိုးကျေးဇူးရှိတယ်ခဲ့လို့ပြောနိုင်မလဲဝင်ကြီးခင်ဗျာကျွန်တော်တို့ခီးစဉ်ရဲ့ခုနပြောတဲ့ဟိုအဓိကရည်ရွယ်ချက်ကအင်္ဂလန်ဆိုရနဲ့ IRA ပေါ့နော် IRA လက်နက်ကိုင်အဖွဲ့အစည်းတွေရဲ့ငင်းကြိုင်းလုပ်ငန်းစဉ်ကိုလာပြီးလေ့လာတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့လက်ရှိလုပ်နေတဲ့နိုင်ငံတော်ရဲ့ဒီငင်းကြိုင်းလုပ်ငန်းစဉ်နဲ့ပတ်သက်ပြီးနှိုင်းရှင်သုံးသပ်စဉ်းစားလို့ရတာပေါ့နော်အဲ့တော့ဟိုနိုင်ငံနေထားလူရည်နေထားအဲကျွန်တော်တို့လက်နက်ကိုင်အဖွဲ့အစည်းအနေထားစသဖြင့်ဒါတွေကတော့တူညီမှုတော့မရှိဘူးခင်ဗျတိုးတော်လည်းပဲဘုံတူညီတာတွေရှိတာပေါ့ဗျာဥပမာဖြင့်ကျွန်တော်ငင်းကြိုင်းလုပ်မယ်ဆိုရင်စိတ်ရှိသီးခံမှုလိုတယ်လို့နော်ငင်းကြိုင်းကိုတကယ်မျက်မျက်နှူးနှူးအကောင့်ထဲပေါ်တဲ့ပုံကိုယ်တွေကမျက်မျက်နှူးနှူးရစေခြင်းနဲ့စိတ်ရှိရမယ်စသဖြင့်ဒီလိုဘုံတူညီတဲ့အချက်ရှိတယ်လို့ပဲတက်ဆိုင်နိုင်ငံလိုက်ထူးခြားချက်တွေရှိတာပေါ့ဒါတွေကကျွန်တော်တို့အတွက်အကျိုးများအများကြီးရှိပါတယ်ကျွန်တော်တို့နိုင်ငံမှာပြန်ပြီးတော့ငင်းကြိုင်းလုပ်ငန်းစဉ်တွေဆောင်ရွက်တဲ့အခါမှာဒါပြန်လည်ပြုတ်အသုံးချလို့ရမယ့်သဘောဖြစ်ပါတယ်အဲ့ဒါအဓိကရတဲ့အကျိုးများပါခင်ဗျဟုတ်ကဲ့ဝင်းကြီးခင်ဗျအခုကျွန်တော်တို့မြန်မာပြည်မှာဒီပြည်ပရောက်နေတဲ့မြန်မာနိုင်ငံသားတွေပြန်လာပြီးနေထိုင်မှုအတွက်လုပ်ကိုင်ဆောင်ရွက်နေတာများကျွန်တော်သိပါစေခင်ဗျဟို PR ကိုပြောတာထင်တယ်ခင်ဗျဟုတ်ပါတယ်ခင်ဗျဟုတ်ကဲ့ဟို PR ပေါ့နော်ဟို Permanent Resident System ပေါ့ဆိုတော့မြန်မာနိုင်ငံမှာနိုင်ငံသားအများအားနေထိုင်ခွင့်စနစ်လို့ခေါ်တာပေါ့ဗျာ။အဲ့ဒီဟာကတော့ကျွန်တော်တို့ဟိုနိုင်ငံတော်သမ္မတကြီးအမေရိကန်ပြည်ထောင်စုပထမဆုံးခီးစဉ်မှာပဲဟိုနှုတ်ကပတ်ပြုခဲ့တဲ့လုပ်ငန်းစဉ်ဖြစ်ပါတယ်။အဲ့ဒီဟာကိုကျွန်တော်တို့ဒီမြန်မာပြည်ကိုပြောင်းထားတဲ့ဒုတိယသမ္မတကြီးဦးညံထွန်းဦးစီးပြီးတော့ကျွန်တော်ဒီကိစ္စကိုဆင်ဆက်ပြပြဆောင်ရွက်နေတာပါ။အဲပြင်စမအချိန်မူကြမ်းလောက်ထိကျွန်တော်တို့အဲပြီးပါပြီခင်ဗျ။ဟိုတရားဝင်အတည်ပြုလို့တော့မရသေးဘူးပေါ့လေ။အဲ့တော့အကြမ်းအပြည့်ကျွန်တော်တို့စီမံထားတာတွေကတော့ဟိုမြန်မာနိုင်ငံဟိုပြည်လဲတည်ဆောက်ရေးလုပ်ငန်းစဉ်တွေအတွက်အဓိကကြတဲ့လိုအပ်မဲ့ထင်တဲ့ပညာရှင်များကိုဖိတ်ခေါ်တယ်။နောက်ဒုတိယရင်းနှီးမြှုပ်နှံလိုတဲ့ပုဂ္ဂိုလ်များကိုဖိတ်ခေါ်ထားတယ်။တတိယကိုယ်နိုင်ငံသားဟောင်းတွေကိုပြန်လည်နိုင်အောင်ဒီစီမံမှာဖိတ်ခေါ်ထားတယ်။နောက်တစ်ခုကကျွန်တော်တို့ ਨੇ သွေးဆက်တဲ့ပုဂ္ဂိုလ်တွေပေါ့နော်။သွေးဆက်တဲ့ပုဂ္ဂိုလ်တွေကိုပြန်လည်နိုင်အောင်ဆိုပြီးတော့အကြမ်းအပြည့်အဲ့ဒီ criteria 4မျိုး ਨੇ ကျွန်တော်တို့ရဲ့ PR system ကိုဆွဲထားတာဖြစ်ပါတယ်။တို့တော့လေဒီ PR system ဒီပြည်တွင်းမှာရှိတဲ့ဥပဒေအားလုံးနဲ့ချိတ်ဆက်ပြီးဆောင်ရွက်ရတာပေါ့ဗျာ။ဥပမာဆိုပါစို့ PR အနေနဲ့ပြန်လာမဲ့ပုံကူဒီကျွန်တော်နိုင်ငံကနှစ်နိုင်ငံသားစနစ်ပေးလို့မရတဲ့အတွက်ကြောင့်တစ်ဖက်နိုင်ငံသားခံယူထားတဲ့ပုံကူဒီအဲ့ဒီနိုင်ငံသားကိုစွန့်လွတ်စရာမလိုဘဲနဲ့သူကပြန်လာတဲ့စနစ်ကိုဒါပါပဲသူဒီနိုင်ငံသားတော့မဟုတ်သေးဘူးနိုင်ငံခြားသားပဲ။အဲ့တော့နိုင်ငံခြားသားဆိုရင်ကျွန်တော်တို့မှာရှိတဲ့တည်ဆဲဥပဒေရဥပမာအဖြစ်88ခုနှစ်မရွှေ့ပြောင်းနိုင်သောပစ္စည်းများဆိုင်ရာဥပဒေရကျွန်တော်တို့မှာရှိတဲ့မရွှေ့ပြောင်းနိုင်တဲ့ပစ္စည်းတွေသူဝယ်လို့ပြုလို့မရဘူး။တို့တော့လေ PR ဆိုတဲ့ခါကြတော့သူနိုင်ငံသားတော့နိုင်ငံသားပဲတို့တော့ကွန်ဒိုမီနီယံဝယ်ချင်တယ်ပေါ့ဆိုရင်လက်ရှိရှိစဲတီစဲဥပဒေတွေကိုကျွန်တော်တို့ကအချက်အလက်တွေဖြည့်ဆွတ်ပြင်ဆင်ရတာတွေရှိတယ်အကွန်ဒိုမီနီယံလော်တွေပြန်ပြရတာရှိတယ်အဲ့တော့ဒီနိုင်ငံသားတို့မှု PR စနစ်ရတဲ့လူတယောက်ကမြန်မာနိုင်ငံမှာနှိမ့်ရှိလာပြန်နေမယ်ဆိုရင်ပြည်တွင်းမှာရှိတဲ့ဥပဒေအားလုံးနဲ့ apply လုပ်လို့ရအောင်အချက်အလက်တွေပြန်ပြီး adjust လုပ်ရတဲ့လုပ်ငန်းစဉ်တွေရှိတဲ့အတွက်ကြောင့်ကျွန်တော်တို့နည်းနည်းလေးအခြေယူပြီးဆောင်ရွက်နေတဲ့သဘောဖြစ်ပါတယ်မကြခင်အဲဒီဥစားကကျွန်တော်တို့နိုင်ငံတော်ကြီးကဲထံတင်ပြအတူပြုချက်နဲ့ထုတ်ပြန်မှာဖြစ်ပါတယ်ခင်ဗျမကြခင်ဆိုတာကျွန်တော်တို့နှစ်ပိုင်းအားဖြင့်လောက်အကြံပြင်းမှပြောလို့ရမလားဝန်ကြီးခင်ဗျအဲကျွန်တော်ထင်ပါတယ်ဗျာအဲကျွန်တော်ထင်ပါတယ်ကျွန်တော်တို့ပိုင်းရတော့အကြီးကဲကြီးတင်ပြပြီးတော့လုပ်ငန်းစဉ်လေးတော့ကြာသေးတာပါနော်လွှတ်တော်တို့ဘာလို့လဲကျွန်တော်တင်ပြီးအတူပြုအောင်ပါပေါ့၃လလောက်တွင်းတော့ဖြစ်မယ်လို့ကျွန်တော်ယူဆပါတယ်ခင်ဗျဟုတ်ကဲ့အခုမြန်မာပြည်ရဲ့အခြေအနေနဲ့ခြုံငုံပြီးတော့ပြည်တော်စုဝန်ကြီးဦးခင်ရင်နဲ့ကျွန်တော်တို့ RFA ကိုတခုအများပြောကြားပေးပါလားခင်ဗျကျွန်တော်တို့နိုင်ငံတော်အစိုးရအဖွဲ့သစ်ဝန်သမ라이ဦးသိန်းစိန်ခေါင်းဆောင်တဲ့အစိုးရအဖွဲ့တက်က2012ခုနှစ်မလ30ရက်နေ့နိုင်ငံတော်တာဝန်ရကိုယူပြီးနောက်ပိုင်းကနေစပြီးတော့နိုင်ငံတော်အတွင်းမှာပြုပြင်ပြောင်းလဲရေးလုပ်ငန်းတွေနဲ့အချိန်ဟုန်နေပေါ့လေဒီမိုကရေစီနိုင်ငံတစ်ကိုသွားနေအောင်ကြိုးစားပန်းစားဆောင်ရွက်နေပါတယ်အဲ့တော့ပြပမှာရှိနေတဲ့အပုပ်ကိုများလဲမြန်မာနိုင်ငံကိုပြန်လာဖို့ကျွန်တော်နိုင်ငံတော်အကြီးအကဲမျိုးစုံနဲ့ဖိတ်ခေါ်ထားတာရှိပါတယ်ကျွန်တော်ရဲ့တိုးတက်မှုတွေမှာအကူအညီတွေအများကြီးလိုပါတယ်ကျွန်တော်နိုင်ငံသားဟောင်းနေရဲ့အကူအညီများလည်းအများကြီးလိုပါတယ်။အဲနိုင်ငံတိုးတက်ကြောင်းကိုမြင့်မြင့်လာပြီးတော့ကြည်ကြပြီးတော့ကိုဟလာထမ်းဆောင်နိုင်မဲ့အခန်းတနေရာနေဝင်ပြီးတော့ကျွန်တော်နိုင်ငံတိုးတက်ရတိုးတက်ကြောင်းကိစ္စတွေဒီမိုကရေစီနိုင်ငံတစ်ကိုချီတက်ရတဲ့အခါမှာ
ထရာဒါနဲ့ဝင်ရောက်ကူညီပေးဖို့ကျွန်တော်အနေနဲ့ပါကြလို့ပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာအခုလိုဖြေကြားတဲ့အတွက်ပြည်တော်စုဝင်ကြီးဦးခင်ကိုကျွန်တော် RFA လွတ်လပ်တဲ့အာရှတန်ကကျေးဇူးအထူးတင်ပါတယ်ဝင်ကြီးခင်ဗျာကျွန်တော်လည်းအခုလိုအခြေယူမေးမြန်းပေးတဲ့RFA ကိုကျေးဇူးတင်ကြောင်းပြောကြားလို့ပါတယ်ခင်ဗျာ